အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ဆရာပိုင်း 233 channel မှာပြန်လည်ကြိုဆိုလိုက်ပါတယ်เนาะကျွန်တော်ဒီနေ့မှာကတော့ကျွန်တော် channel ကမိတ်ဆွေတွေကိုကျွန်တော် 2024 အတွက်တနည်းလုံးစွာအထူးမွေးကွက် 3D နှစ်ကွက်ကိုဒီဗီဒီယိုလေးမှာအစားဆုံးရှင်းပြပေးတော့မှာဖြစ်ပါတယ်အဲ့တော့မိတ်ဆွေကဒီဗီဒီယိုမကြော်ဘဲနဲ့အစားဆုံးကြည့်ယူပါ channel လို့လည်း subscribe တယောက်ချမ်းနေပါမယ် comment မှာလည်းပောက်ပါစီ OK လို့တယောက်ချမ်းမှတ်ပြလို့ရပါတယ်ဒီကျွန်တော်ဒီမှာပြောချင်တာကျွန်တော်ဒီမှာ 3D မွေးကွက်ကျွန်တော်ဒီမှာချပေးခဲ့ပါတယ်ရင်းနှီးကျွန်တော်ချပေးခဲ့အဲ့ဒီမှာကျွန်တော်တို့လုံးခဲ့တဲ့ကျွန်တော်တို့6.9မှာကျွန်တော်တို့ချပေးခဲ့ကဏ္ဍက2024ကျွန်တော်တို့ဒီနှစ်စာမှာထွက်သွားခဲ့ပါเนาะကျွန်တော်အဲ့ဒီမှာကျွန်တော် 2023 အတွက် 3D မွေးကွက်တစ်ကွက်လားမသိဘူးနှစ်ကွက်လားကျွန်တော်ပေးခဲ့တယ်ဗျအဲ့တော့ကျွန်တော်တို့6.9လားတည်ပေးခဲ့တာအဲ့ဒါမှကျွန်တော်တို့ထွက်သွားခဲ့တော့6.9ကတော့ကျွန်တော်ဒီမှာပါတယ်ကျွန်တော်မေးစလို့ပြန်ကြည့်ချင်ကြည့်ပါเนาะကဲဒီနေ့မှာကတော့ကျွန်တော်ကဒီတွက်ဆိုင်လေးရဲ့အရင်ကတွက်ဆိုင်နဲ့အတူမတူဘဲနဲ့ကျွန်တော်တမှုထူးခြားတဲ့ဆိုင်နဲ့ကျွန်တော်ပြန်ထပ်ပြရတယ်အဲ့တော့ကျွန်တော် 2018 ကနေထွက်ပြပြီးတော့ 2024 အထိကျွန်တော်တို့ 3D move ကကိုဒီဘူးလေးမှာရှင်းပြပေးထားတယ်ဘီဒီယိုကိုမကြော်မဲနဲ့ကြည့်ပြီးတော့ဒါမှမိတ်ဆွေတို့ကပို့ပြီးတော့ကျွန်တော်ဒီကိုတွက်မဲ့ site ကိုဒီဘယ်လိုတွက်ပြပေးထားတယ်ဘယ်လိုလေ့ကျူထားရဲဆိုတာကိုမိတ်ဆွေတို့ကမြင်သာထင်သာရှိမှဖြစ်တဲ့အတွက်ဘီဒီယိုလေးမကြော်မဲနဲ့အစားဆုံးကြည့်ရှုပေးကြပါအောင်ဒါဆိုရင်ကျွန်တော်ဆက်လာပြလို့ 3D 2024အတွက် 3D move ကနှစ်ကွက်ကိုစပြီးကြည့်လိုက်ကြအောင်ဗျာโอเคว่าဆိုတော့ကျွန်တော်ဗီဒီယိုလေးပြန်လည်ကြိုဆိုလိုက်ပါတယ်ဗျာကျွန်တော်ရှင်းမှပြောခဲ့တယ်လို့ပဲကျွန်တော်မွေးကွက်လေးကကျွန်တော်နှစ်ကွက်ပဲရှိတာဖြစ်တဲ့အတွက်မိတ်ဆွေတို့ဗီဒီယိုလေးမကြော်ဘဲနဲ့အစားဆုံးကြည့်ပါမယ်ဒီမှာဆိုရင်တော့ကျွန်တော်ဒီမှာ2018ကနေစပြီးတွက်ပြပေးသွားမှာ2017 2019 2020ပြီးလို့ရှိချင်မှာ2023အထိကနေပြီးတော့ကျွန်တော်တို့2024အတွက်မွေးကွက်ကိုချပြပေးသွားမှာအဲ့တော့ကျွန်တော်ဒီမှာချတော့ကျွန်တော်ကဏ္ဍလေး၄လုံးဒီကဏ္ဍလေးလုံးကကျတော့ကျွန်တော်3ထွက်ပြစားကဏ္ဍနေ2018နှစ်ကုန်ကဏ္ဍဒီမှာထွက်တာရဲ့ကဏ္ဍ၄လုံးအဲ့ဒီကနေပြီးတော့ကျွန်တော်တို့ formula live တွက်ပြပေးသွားမှာဒါဆိုရင်ဗီဒီယိုလေးမကြော်ဘဲနဲ့အစားဆုံးကြည့်ပါမယ်အဲ့တော့ကျွန်တော်ဗီဒီယိုလေးနေချက်ဇွန်လေးချဲ့လိုက်မယ်เนาะဒါဆိုကျွန်တော် 2018 ဒီမှာ 2.3 ချဲ့ကနေဒီမှာ4ကွက်ဒါထွက်ပြီးစားရေပေါ့เนาะ3963043564864အဲ့ဒီကနေထွက်ပြီးစားလေးကဏ္ဍလေးရေးထားတယ်အဲ့ဒီမှာကျွန်တော်ဘယ်လိုစမလဲဆိုလို့ရှိရင်ဒီမှာ3963မှာဆိုရင်ကျွန်တော်ဒီမှာနောက်ပိတ်ကဏ္ဍလေး3တုံးကိုယူမယ်463မှာဆိုရင်ထည့်စီကဏ္ဍ8လေးကိုယူမယ်964မှာဆိုရင်ကျွန်တော်နောက်ပိတ်ကဏ္ဍ4လေးကိုယူလိုက်မယ်ဒါဆိုရင်တော့ကျွန်တော်ဒီမှာဒီခရော့ပုံစံလေးနဲ့ပေါ့เนาะခရော့ပုံစံလေးနဲ့ကျွန်တော်3လုံးကိုယူမယ်ယူပြီးလို့ရှိရင်ကျတော့ဒီကယူထားတဲ့ကဏ္ဍလေး3လုံးကိုကျွန်တော်ကဒီနောက်ဆုံးကြံခဲ့တဲ့ကျွန်တော်တို့ကဏ္ဍလေးနဲ့ကဏ္ဍလေးကိုကျွန်တော်တို့ခွေပြီးတော့ဟိုဟာနှစ်ကုန်ချဲကဏ္ဍထုတ်တာအဲ့ဒီကနေရတဲ့ကဏ္ဍကကျွန်တော် 2019 ဘယ်နှချိန်မှာထွက်သွားလဲဆိုတော့ကျွန်တော်ကဒီမှာဗီဒီယိုလေးနဲ့ချက်ပြပေးသွားမယ်ဒါဆိုချက်ကြည့်အောင်ဒီမှာဆိုလို့ရှိရင်ကျွန်တော်ဒီမှာနောက်ကဏ္ဍလေးက3ဒီမှာထိပ်စီးတဲ့ကျွန်တော်ရှစ်တလုံးယူမယ်4ဆိုတော့384ပေါ့နော်384 Okay 384ရတယ်အဲ့ဒီက384ကိုကျွန်တော်တို့ဒီမှာနောက်ဆုံးကြံခဲ့တဲ့ကျွန်တော်တို့က669ဆိုတဲ့ကဏ္ဍလေးကိုကျွန်တော်တို့မလုပ်ပြရမလဲခွေပေးရမယ်3လုံးခွေပြီးတော့ကျွန်တော်တို့ခွေကဏ္ဍလေးကိုကျွန်တော်ဒီမှာပေါင်းပေးရမယ်ဒါဆိုလို့ရှိရင်ကျွန်တော်ဒီမှာ869ဆိုတော့ကျွန်တော်ဒီကဏ္ဍလေး3လုံးကိုကျွန်တော်ခွေလိုက်မယ်ပေါ့နော်669 Okay ဒီကကဏ္ဍလေး3လုံးကိုကျွန်တော်ခွေမယ်ခွေမှာဆိုတော့ကျွန်တော်3ကခွေရမှာဖြစ်တဲ့အတွက်ကျွန်တော်ဒီမှာ384လို့လည်းကျွန်တော်ထပ်ရေးထားပေးမယ်ပြီးရင်869ကိုကျွန်တော်ထပ်ခွေမယ်ဆိုလို့ရှိရင်ကျွန်တော်တို့ခွန်86 Okay ဒီလိုလေးလည်းရှိရတယ်နော်ပြီးလို့ရှိရင်ကျွန်တော်ဒီမှာနောက်ထပ်ကဏ္ဍ34အဲ့ဒါ384လေးတော့ကျွန်တော်တို့တစ်ခေါက်ထပ်ခွေမယ်ဆိုလို့ရှိရင်ကျွန်တော်တို့မှာ68 Okay ဒီလိုကဏ္ဍ3လုံးကိုကျွန်တော်ခွေရတယ်ခွေပြီးရှင်ဒီကကဏ္ဍလေးကျွန်တော်ပြန်ပြီးတော့ပေါင်းပေးရပါမယ်ပေါင်းမယ်ဆိုရင်ချက်ကြည့်ပါမယ်ဒီမှာ94နဲ့ပေါင်းတော့1ပါလို့ရှင်6ရယ်8ရယ်ပေါင်းတော့ကျွန်တော်4ပါ8ရယ်3ရယ်ပေါင်းတော့ကျွန်တော်1ပါဒါဆိုကျွန်တော်1လေး1လေးရတော့ခဏထားလိုက်မယ်ချက်ပြီးပေါင်းသွားရအောင်နော်နောက်တဲ့ကဏ္ဍ3လုံးလည်းကျွန်တော်ထပ်ပြီးတော့ပေါင်းပြပေးရပါမယ်ဘယ်လိုမြင်လားသိဘူးလို့မကြုံမနေစောင့်ကြည့်ပါမယ်6ရက်4ရက်ပေါင်းတော့ကျွန်တော်3ညပါ7ရက်8ရက်ပေါင်းတော့ကျွန်တော်6ပါ9ရက်3ရက်ပေါင်းတော့ကျွန်တော်3ညလေးရရှိပါလေဒါဆိုရင်3ည6 3ညပါเนาะနောက်တဲ့ကဏ္ဍလေးကိုလည်းအဲ့တန်လေးပဲကျွန်တော်ပြန်ပြီးပေါင်းပေးရမယ်ဗျ7ရက်4ရက်ပေါင်းတော့ကျွန်တော်တို့2လို့ရရှိပါတယ်9ရက်ကျွန်တော်တို့7ရက်ပေါင်းတော့ကျွန်တော်5ပါ6ရက်3ရက်ပေါင်းတော့ကျွန်တော်9လို့ရရှိပါတယ်ဒါဆိုလို့ရှိရင်ဒါတွေကတော့9 5နေပါเนาะအဲ့ဒီကကဏ္ဍ3လုံးလေးကကျွန်တော်မွေးကွက်ဖြစ်တယ်ဒါပေမဲ့အဲ့ဒီမွေးကွက်လေးက2019လေးမှာကျွန်တော်ဘေးချိန်မှာထွက်သွားလဲဆိုလို့ရှိရင်2019ရဲ့ကျွန်တော်တို့14ချိန်မြောက်မှာဒီကဏ္ဍလေးထွက်ကဏ္ဍလေးကိုကြာတော့မိတ်ဆိုတော့ပြန်တိုက်မယ်ဆိုလို့ရှိရင်တော့ကလင်နာမှာတွားကြည့်မှသိရမယ်နော်14ချိန်မြောက်မှာကျွန်တော်တို့ဒီ2019ရဲ့14ချိန်မြောက်ကဏ္ဍမှာကျွန်တော်တို့ဟောဒီကကျွန်တော်တို့3ည6ဆိုတဲ့ကဏ္ဍလေးကတော့3ည6ဆိုတဲ့ကဏ္ဍလေးက14ချိန်မြောက်မှာကျွန်တော်တို့ထွက်ပေးခဲ့ပါတယ်နော်14ချိန်မြောက်မှာကျွန်တော်တို့3ည6ဆိုပြီးကျွန်တော်ထွက်ပေးခဲ့ပါတယ်ဒါဆိုလို့ရှိရင်အဓိကကျွန်တော်နှစ်ကုန်3ချိန်ကနေကနေပြီးတွက်ခဲ့တာက2018ကနေတွက်ခဲ့တာကျွန်တော် 2019 ဒီမှာ14ချိန်မြောက်မှာ3ည6ဆိုပြီးထွက်ခဲ့တာဖြစ်တဲ့အတွက်ဒီ2018ကထွက်ခဲ့တဲ့ကဏ္ဍလေးနဲ့ပြန်ပြီးတော့2019မှာအောင်မြင်ခဲ့ပါတော့ဒါဆိုဒီနေ့တိုင်းလေးပဲကျွန်တော်တို့က2018ပြီးလို့ရှိရင် 2019လည်းတွက်သွားမယ်အဲ့ဒါလည်းပဲကျွန်တော်ပေါ်တိုင်းယူမှာဆိုတော့ကျွန်တော်ဒီမှာကျွန်တော်အပေါ်မှာယူခဲ့တဲ့အတိုင်းဆိုရင်တော့ကျွန်တော်ဒီမှာကဏ္ဍလေးကကျွန်တော်တို့နှစ်နဲ့3မှာဆိုရင်ကျွန်တော်3တလုံးကိုယူမယ်ဟုတ်ပြီနော်ပြီးရှင်5နှစ်နဲ့မှာဆိုရင်ကျွန်တော်5ကိုယူမယ်
ပြီးလို့ရှိရင်6နှစ်4မှာဆိုရင်အပေါ်တိုင်းနည်းပဲဆိုတော့4ကိုယူလိုက်ပါเนาะအဲ့ဒီ4ကိုယူပြီးလို့ရှိရင်ကျွန်တော်ဒီ3လုံးလေးကိုကျွန်တော်ပြန်ပြီးတော့ချမယ်ဒါဆို3 5 4ပေါ့เนาะ3 5 4လေးကိုကျွန်တော်ဒီမှာရေးလိုက်မယ်3 5 4 3 5 4လေးကိုကျွန်တော်ဒီမှာ3လုံးတစ်ခါရေးထားလိုက်မယ်เนาะ3 5 4ဟုတ်ပြီเนาะဒီဘက်မှာလည်းကျွန်တော်3 5 4ဟုတ်ပြီအဲ့ဒီက3 5 4နဲ့အတူကျွန်တော်ကြံရှိခဲ့တဲ့ကျွန်တော်က5 4 1လေးကိုကျွန်တော်အခွေကဏ္ဍလေးယူပြရမယ်ဒါလေးကိုပြန်ခွေရမယ်ဆိုရင်5 4 1လေးကိုကျွန်တော်အသုံးလုံးပြန်ခွေပေးရမယ်ဗျာနော်ဒါဆိုကျွန်တော်ဒီမှာရေးလိုက်ပါမယ်5 4 1ဒီမှာလဲကျွန်တော်တို့5 4 1ခေါတိကကကျွန်တော်ကဏ္ဍလေးလုံးပါလေ sorry sorry 5 4 1ကိုအသုံးလုံးခွေပါဆို5 4 1ပြီးလို့ရှိရင်ကျွန်တော် 1 4 5ပါနော် sorry sorry ကျွန်တော်လောတော့လို့ဗျာနော် 1 4 5 1 4 5ဟုတ်ပြီနောက်တစ်ခဏမှာကျတော့ကျွန်တော်4 1 5လို့ခွေလိုက်ပါမယ်4 1ငါဟုတ်ပြီเนาะဒါကကျွန်တော်ဒီမှာနှစ်ကုတ်ကဏ္ဍရရှိခဲ့ကဏ္ဍလေးကိုကျွန်တော်ဒီမှာတောက်ပြီးတော့ခွေပြရမယ်ဒီမှာရရှိတဲ့ကဏ္ဍလေးကျွန်တော်ထိတ်နောက်ပိတ်ထိတ်နောက်ပိတ်ကြာတော့ကျွန်တော်ဒီမှာယူထားရပါเนาะဒါဆိုကျွန်တော်ပေါင်းလိုက်ကြရအောင်ဗျပေါင်းမယ်ဆိုလို့ရှိရင်4ရဲ့1ရဲ့ပေါင်းတော့ကျွန်တော်တို့9ရရှိပါတယ်ဟုတ်ပြီเนาะ9ရရှိပါတယ်9ရဲ့4ရဲ့ပေါင်းတော့ကျွန်တော်တို့9လေးရရှိပါတယ်9ရဲ့3ရဲ့ပေါင်းတော့ကျွန်တော်တို့10လေးရရှိပါတယ်ဒါဆို895လေးကိုခဏထားမယ်ပေါ့เนาะကဲ895လေးကိုခဏထားပါမယ်နောက်တစ်ခါဟုတ်နောက်တစ်ချက်ကိုကျွန်တော်ချက်ကြည့်ပါမယ်နောက်တစ်လုံးမှာဆိုရင်ကျတော့ကျွန်တော်ဘာလေးရှိမလဲဆိုလို့ရှိရင်ကျတော့9ရဲ့ကျွန်တော်4ရဲ့ပေါင်းတော့9ပါဟုတ်ပြီနော်9ပါ9ရဲ့4ရဲ့ပေါင်းတော့ကျွန်တော်9ပါပြီးရှိကျွန်မရှိမှကျတော့3ရဲ့1ရဲ့ပေါင်းတော့ကျွန်တော်4ပါဟုတ်ပြီ4 9 9ပေါ့နော်ဒါဆိုနောက်တဲ့ကဏ္ဍလေးကိုတစ်ချက်ကြည့်ပါမယ်နောက်တဲ့ကဏ္ဍလေးကိုကျွန်တော်ဆွမ်းနာရှိရတဲ့အနေနဲ့ပေါင်းပေးရမှာဖြစ်တယ်ဒါပေါင်းပါမယ်9ရဲ့4ရဲ့ပေါင်းတော့9ပါ9ရဲ့1ရဲ့ပေါင်းတော့6ပါ3ရဲ့4ရဲ့ပေါင်းတော့ခွန်ရပါတယ်ဒါဆိုခွန်6ခွန်လို့ကျွန်တော်ရရှိပါတယ်ဗျူးလေးမကြောပဲနဲ့အစားဆုံးကြည့်ပါမယ်နော်ဒါဆိုလို့ရှိရင်ကျွန်တော်တို့ကမွေးခွန်းတန်းက3လုံးရရှိတယ်နောက်19ကဏ္ဍတွေ့ရတာမွေးခွန်းတန်း3ခွက်ကကျွန်တော်တို့795 499ခွန်6ခွန်ဆိုပြီး3လုံးရရှိခဲ့တယ်အဓိကကဏ္ဍ3လုံးလေးတဲကကျွန်တော်တို့ဟောဒီကကျွန်တော်တို့499လေးကဏ္ဍ1လုံးရဲ့ဟောဒီကခွန်69ကဏ္ဍ2လုံးလုံးကကျွန်တော်တို့2020ခုနှစ်မှာကျွန်တော်တို့ဆက်တက်ချိန်မြောက်မှာတဲ့နော်2020ခုနှစ်ဆက်တက်ချိန်မြောက်မှာကျွန်တော်တို့ကဏ္ဍထွက်ခဲ့တဲ့ကဏ္ဍလေးကဆက်တဲ့ချိန်မှာကျွန်တော်တို့960ဆိုပြီးတော့ထွက်ပေးခဲ့ပါတယ်။ဟုတ်ပြီနော်။960ဆိုပြီးတော့ကျွန်တော်ထွက်ခဲ့ရဆိုဒီကကဏ္ဍလေးပေါ့နော်။နောက်ဆုံးကြံခဲ့တဲ့ဒီမှာ96969ကိုခွေလိုက်လို့ရှိရင်ကျွန်တော်960ပြန်ရမှာ။အဲ့ကကဏ္ဍလေးကျွန်တော်ထွက်ပေးခဲ့ပါတယ်။ဆက်တဲ့ချိန်မှာ960ထွက်ပြီးတော့လည်းကျွန်တော်ဒီမှာ22ချိန်မြောက်မှာ22ချိန်မြောက်မှာကျတော့ကျွန်တော်တို့ဘာကဏ္ဍထွက်ပေးခဲ့ရလဲဆိုလို့ရှိရင်ကျွန်တော်တို့499ဆိုပြီးတော့ဒဲထွက်ပေးခဲ့ပါတယ်ဗျာနော်။ဒါဆိုလို့ရှိရင်ကျွန်တော်တို့2019မှာရရှိခဲ့တဲ့3ခွက်ထဲကနေ2020မှာကျွန်တော်တို့မွေးခွက်လေးကနေကျွန်တော်တို့ product ခွက်ထွက်ခဲ့ရတယ်ဆိုတော့2ခွက်တောင်ပြန်ထွက်ပေးခဲ့ရပြန်နော်ဒီမှာ960လေးရရှိခဲ့တယ်အဲ့ဒါကကျွန်တော်တို့ဒီမှာဟို10ချိန်ဆက်တဲ့ချိန်မြောက်မှာထွက်ပေးခဲ့တယ်22ချိန်မြောက်မှာကျတော့ကျွန်တော် 499လေးထွက်ပေးခဲ့တယ်ဒါကြတော့တနည်းစာမွေးကဏ္ဍဆိုတော့ကျွန်တော်တို့ဒီကဏ္ဍလေးတွေကဒီ3ထိုးတိုင်းဒီကဏ္ဍလေးမွေးခွက်လေးနဲ့လည်းထိုးပြရမှာဖြစ်တဲ့အတွက်ဒီကဏ္ဍလေးကချိန်ပြီးပါလာလို့ရှိရင်မိတ်ဆွေတို့ကွက်ဒီပေါ့ပါနော်အဲ့ဒီတိုင်းပဲကျွန်တော်ဒီမှာ2020မှာဆင်တော့ကျွန်တော်တို့ကွက်ဒီပေါ့ကျွန်တော်တို့2ခွက်တောင်မှာဝင်ခဲ့တယ်ပေါ့နော်ဒါဆိုလို့ရှိရင်2020တော့ရပြီဆိုလို့ရှိရင်2020ကနေပြီးတော့ပြန်ပြီးတော့တွက်ပါမယ်အဲ့တိုင်းလေးပဲဘောအတိုင်းလေးပဲကျွန်တော်တွက်မှာဆိုတော့ဖြစ်တဲ့အတွက်ဒီမှာ1လေးတစ်လုံးယူပါမယ်ဒီမှာ9လေးတစ်လုံးယူပါမယ်ဟောဒီမှာကျွန်တော်3လေးတစ်လုံးကိုယူပါမယ်ဒါဆိုလို့ရှိရင်1 9 10ပေါ့နော် sorry 1 9 3အဓိက1 9 3လေးကိုကျွန်တော်ဒီမှာ1 9 3ရေးမယ်ဒီမှာလည်းကျွန်တော်1 9 3ဆိုပြီးတော့3ခွက်ရေးလိုက်ပါမယ်နော်1 9 3အဓိက1 9 3လေးကနေပြီးတော့ကျွန်တော်ဒီမှာနောက်ဆုံးကြံခဲ့တဲ့လေးခွက်ထဲနောက်ဆုံးကြံခဲ့တဲ့တခွက်လေးက6နှစ်ရှိဖြစ်တော့တယ်အဲ့ဒီက6နှစ်ရှိလေးကိုကျွန်တော်ဒီမှာသွားပြီးခွေပေးလိုက်မယ်ဒါဆို6နှစ်ရှိဒီဘက်မှာကျတော့ကျွန်တော်တို့6နှစ်ရှိပြီးလို့ရှိရင်ကျွန်တော်ဒီဘက်ကျတော့268လို့ပြန်ပြီးတော့ခွေလိုက်ပါမယ်268ပေါ့နော်268လို့ခွေလိုက်တယ်ဒီဘက်တစ်ဘက်မှာကျတော့ကျွန်တော်တို့76နှစ်လို့ပြန်ပြီးတော့ခွေလိုက်မယ်ဗျာနော်ကဲဒါဆိုကျွန်တော်ဒီမှာအဲ့ဒီကရရှိတဲ့ကဏ္ဍလေးကိုကျွန်တော်3လုံးပေါင်းပေးလိုက်မယ်3လုံးပေါင်းခြင်းရလက်လေးကကျွန်တော်တို့မွေးခွက်ကဏ္ဍဖြစ်ပါတယ်ကဲဒါဆိုချက်ကြည့်အောင်ပေါင်းမယ်ဆိုလို့ရှိရင်8ရဲ့3ရဲ့ပေါင်းရင်ကျွန်တော်တို့1လို့ရရှိပါတယ်။9ရဲ့2ရဲ့ပေါင်းရင်ကျွန်တော်တို့1လို့ရရှိပါတယ်။6ရဲ့1ရဲ့ပေါင်းတော့ခွန်လို့ရရှိပါတယ်။ဒါဆိုလို့ရှိရင်ခွန်1 1ပေါ့ဗျာနော်။နောက်ကဏ္ဍ3ကိုထပ်ပေါင်းမယ်။8ရဲ့3ရဲ့ပေါင်းတော့1ပါ။6ရဲ့ကျွန်တော်တို့9ရဲ့ပေါင်းလို့ရှိရင်ကျွန်တော်9ပါ။2ရဲ့1ရဲ့ပေါင်းတော့ကျွန်တော်တို့3ဖြစ်ပါတယ်။ကဲနောက်ကဏ္ဍ1လို့ပေါင်းမယ်ဆိုရင်3ရဲ့2ရဲ့ပေါင်းတော့9 9ရဲ့6ရဲ့ပေါင်းတော့ကျွန်တော်9ပဲရရှိတယ်။8ရဲ့1ရဲ့ပေါင်းတော့9ရရှိပါတယ်။အဲ့ဒီကမွေးကွက်3ခုကနေကျွန်တော်2021ကျွန်တော်တို့ဘယ်နှစ်ရက်မှလဲ sorry ဘယ်နှစ်ချိန်မှလဲဆိုရင်2021ကျွန်တော်18ချိန်မြောက်မှာကျွန်တော်တို့ကဒီရက်နေ့ဘေကဏ္ဍတိုက်ခဲ့လဲဆိုလို့ရှိရင်ဟောဒီမှာကျွန်တော်ခွန်တစ်တစ်ဆိုတဲ့ကဏ္ဍလေးရနေပြီးတော့ကျွန်တော်တို့အောင်ကွက်အနေနဲ့တစ်ခွန်တစ်ဆိုပြီးတော့ကျွန်တော်တို့မွေးကွက်ဝင်ခဲ့တယ်ပေါ့နော်တစ်ခွန်တစ်ဆိုကျွန်တော်ပြန်ခွေလိုက်ရင်ခွန်တစ်တစ်ကနေပါခဲ့တဲ့ကဏ္ဍဖြစ်တယ်ပေါ့နော်ဒါဆိုလို့ရှိရင်ကျွန်တော်18ချိန်မြောက်မှာ2021 18ချိန်မြောက်မှာကျွန်တော်တို့တစ်ခွန်တစ်ဆိုပြီးတော့ကျွန်တော်အောင်မြင်ခဲ့ပေါ့နော်
ကဲဒါဆိုရင်ဒီ၃ခွက်နေကကျွန်တော်ဒီမှာကျတော့ကျွန်တော်ခွန်တစ်ကနေပြီးတစ်ခွန်တစ်ဆိုပြီးကျွန်တော်တချင်းအောင်မြင်ခဲ့တယ်ဗောနော်ဒါကကျွန်တော်2021အတွက်ဒါပြီးလို့ရှိရင်ကျွန်တော် 2022ကနေပြီး2023လို့တွက်မယ်ပြီးရင်တော့ကျွန်တော်ဒီမှာနောက်ဆုံးတစ်ချက်ကျန်တာကတော့2023ကနေ2024တွက်တော့ဗောနော်ဒါဆိုရင်ဒီတစ်ခေါက်ကကျွန်တော် 2022ကကဏ္ဍလေးကိုကျွန်တော်ပြန်ပြီးတော့ရှင်းပါမယ်2022ကကဏ္ဍလေးကကျွန်တော်ဒီမှာခွန်၈ကိုကျွန်တော်ဒီမှာပြီးတော့8305ကျွန်တော်3963196ဆိုရေးထားတယ်ဒါဆိုရင်အပေါ်တိုင်းလေးပဲကျွန်တော်ပြန်ပြီးတော့ဒီကဏ္ဍလေးကိုပြန်ပြီးတော့ယူရမှာဖြစ်တဲ့အတွက်ဟောဒီမှာ6တလုံးယူပါမယ်7တလုံးလေးလည်းယူပါမယ်ဒီမှာကျတော့ကျွန်တော်တို့3လေးတလုံးယူပါမယ်ဒါဆိုရင်ကျွန်တော်ယူရတဲ့ကဏ္ဍလေးက683အဓိကတော့683လေးကိုကျွန်တော်ဒီမှာပဲပြန်ပြီးတော့ရေးထားမှာပြန်တော့683ဒီဘက်မှာလည်း683 okay 3လုံးရေးထားပြီးသားရေးချန်နယ်ကဏ္ဍလေးကကျွန်တော် 196လေးရှိပါမယ်အဲဒီက196လေးကိုကျွန်တော်တို့ကပြန်ပြီးတော့ခွေပေးရမှာဖြစ်တဲ့အတွက်ကျွန်တော်ဒီမှာရေးပေးလိုက်မယ်196ဟုတ်ပြီနော်196ဒီမှာကျတော့ကျွန်တော် 916 လို့ပြန်ပြီးတော့ခွေလိုက်ပါမယ်196 916ပြီးလို့ရှိရင်ကျွန်တော်တို့961ဆိုပြီးတော့ကျွန်တော်တို့ခွေလိုက်ပါတယ်ကဲခွေလိုက်တဲ့ကဏ္ဍ3လုံးလေးကိုကျွန်တော်ကတော့ဒီမှာရေးပြပြထားရပါတော့အဲ့ဒီကရေးပြထားရနေကျွန်တော်ဘာလို့ပြရမလဲထွန်းစံတာလေးပဲကျွန်တော်အပေါ်တန်းလေးပဲပေါင်းပြရမယ်ဒီရရှိရတဲ့3လုံးပေါင်းခြင်းလေးကကျွန်တော်ဘာလဲမွေးကွက်လေးဖြစ်ပါလိမ့်မယ်ဒါဆိုရင်ကျွန်တော်ကြည့်အောင်3ရ6ရပေါင်းတော့ကျွန်တော်တို့9ပါ8ရ9ရပေါင်းတော့ခေါ်ပါ9ရတည့်ရပေါင်းတော့3ညဆိုတော့ကျွန်တော်တို့3ည6ခွန်ဆိုပြီးရရှိတယ်နောက်ကကလေး3လုံးထပ်ပြီးပေါ့6ရ3ရပေါင်းတော့9 7ရ1ရပေါင်းတော့လည်း9 9ရ9ရပေါင်းတော့ကျွန်တော်8လို့ရရှိပါတယ်ဟုတ်ပြီနော်ဒါဆိုရင်ကျွန်တော်တို့2ခွက်ရရှိပြီနောက်တဲ့2ခွက်လေးကျွန်တော်ဆက်ပြီးပေါင်းပါမယ်နောက်တစ်ခွက်မှာဆိုရင်3ရ1ရပေါင်းတော့ကျွန်တော်တို့4ပါ7ရ6ရပေါင်းတော့လည်းကျွန်တော်တို့4ပါ9ရ9ရပေါင်းတော့ကျွန်တော်တို့7လို့ရရှိပါတယ်ဗျာနော်ဒါလေးကကျွန်တော်တို့ပေါက်လက်လေးတွေပါဒါဆိုလို့ရှိရင်ဒီ3ခွက်ထဲမှာကျွန်တော်3ည6ခွန်ပြီးလို့ရှိရင်8 9 9 8လေးလေးရတယ်ကျွန်တော်ဘေး2ခွက်အောင်မြင်ခဲ့လို့ချက်ကြည့်ကြအောင်2022ကနေအောင်မြင်ခဲ့တဲ့ကဏ္ဍလေးကနေကျွန်တော်တို့ဒီမှာ2023နဲ့ကျွန်တော်တို့6ကြိမ်မြောက်မှာကျွန်တော်တို့เนาะ6ကြိမ်မြောက်မှာကျွန်တော်တို့ဘာကဏ္ဍအောင်မြင်ခဲ့လဲဆိုလို့ရှိရင်9390ဆိုပြီးတော့ကျွန်တော်တို့အောင်မြင်ခဲ့ပါတယ်9390အောင်မြင်ခဲ့တယ်2023ကျွန်တော်တို့ပြီးလို့ရှိရင်ကျွန်တော်တို့22ကြိမ်မြောက်မှာလဲကျွန်တော်တို့ဘာအောင်မြင်ခဲ့လဲဆိုလို့ရှိရင်ကျွန်တော်တို့3690ဆိုပြီးတော့အောင်မြင်ခဲ့ပါတယ်ဟုတ်ပြီเนาะဒီကကဏ္ဍလေးကနေအောင်မြင်ခဲ့တာပါဒီမှာเนาะကျွန်တော်တို့390ကိုကျွန်တော်ပြန်ပြီးခူလို့ရှိရင်939390เนาะအဲ့လိုရရှိခဲ့တယ်22ကြိမ်ပါဒါဆိုအနီးကကဏ္ဍကျွန်တော်ပြပြီးလို့ရပြီပေါ့เนาะဒါ2023မှာအောင်မြင်ခဲ့တာဆိုတော့ကျွန်တော်တို့လွန်ခဲ့တဲ့ဒုတိယထွက်စင်လေးကနေကျွန်တော်တို့အလွယ်တကူပြန်ပြလို့ရတာဖြစ်တော့ကျွန်တော်ပြပြီးပါမယ်ဒါတော့ကျွန်တော်ဟိုဒီကလင်နာဆိုင်ကြီးကနေဟိုပြရင်တော့ကျွန်တော်ပို့ပြီးတော့ဟိုလွယ်ကူရပေါ့နော်ဒါမှမဟုတ်ကျွန်တော်ဒီမှာကျတော့မိတ်ဆွေတို့အတွက်ကျွန်တော်3နေကြဒုတိယကဏ္ဍလေးဖြစ်တဲ့ကျွန်တော် software လေးကနေပဲကျွန်တော်ပြပြလိုက်မယ်เนาะဒါဆိုချက်ကြည့်ကြအောင် software လေးမှာဆိုလေးမှာကျွန်တော် 2023 မှာအောင်မြင်ခဲ့တဲ့ကျွန်တော် 3690 ပေါ့နော် 3690 လေးကကျွန်တော်ပါဝင်ခဲ့လာချက်ကြည့်အောင်ဒီမှာဆိုရင် 3690 ပြန်ခွေတော့ 3690 ရဲ့ကျွန်တော်တို့9390ရဲ့သူကတော့6ကြိမ်နဲ့22ကြိမ်မှာအောင်မြင်ခဲ့တယ်ဆိုတော့ကျွန်တော်6ကြိမ်ဆိုရင်တော့ကျွန်တော်ဒီ app ကနေပြန်သွားကြည့်ရင်ဟုတ်ရှေ့ထိပြန်ဆွဲရမှာဒါပေမဲ့ကျွန်တော်ရှေ့ထိပြန်မဆွဲတော့ဘဲနဲ့ကျွန်တော်ဒီလွန်ခဲ့တဲ့22ကြိမ်ဆိုတော့လော်လော်လေးပဲနှိစက်တာဆိုတော့ကျွန်တော် 3690 ပါလာတစ်ချက်ကြည့်ကြရမယ်เนาะ app လေးကတော့ကျွန်တော်ဒီမှာ line နဲ့လည်နေတယ်ခဏဆောက်ပြောတော့เนาะကဲကျွန်တော်ချက်ကြည့်ကြအောင်နော်ကျွန်တော်ဒီမှာဆိုရင်ကျွန်တော်22ကြိမ်မှာ3690ဆိုတော့ဒီမှာကျွန်တော်တို့22ကြိမ်မြောက်22ကြိမ်မြောက်လေးမှာကျွန်တော်ဒီမှာချက်ကြည့်ပါမယ်ဘယ်လောက်ထွက်ခဲ့လဲဆိုရင်ကျွန်တော်3690ဆိုပြီးတော့ကျွန်တော်တို့လွန်ခဲ့တဲ့12လပိုင်း2020ဆို12လဆိုတော့နောက်ဆုံးလပေါ့နောက်ဆုံးလဟို12လပိုင်းတရက်နေမှာကျွန်တော် 3690ဆိုပြီးထွက်ပေးခဲ့မှာနော်အဓိက3690ရတော့ဟောဒီမှာကျွန်တော်တို့22ကြိမ်မြောက်မှာထွက်ပေးခဲ့တဲ့3690လေးဖြစ်ပါတယ်ဗျာနော်ကဲဒါဆိုလို့ရှိရင်ကျွန်တော်တို့ဒီနောက်ဆုံးကြံခဲ့တဲ့ကဏ္ဍလေးကဘာဖြစ်သွားမလဲဆိုလို့ရှိရင်ကျွန်တော်တို့ဒီနောက်ဆုံးရတဲ့ကဏ္ဍလေးကကျွန်တော်2024ရဲ့အတွက်မွေးကွက်ပဲဖြစ်ပါတယ်ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီခုကြာကျွန်တော်ဒီအောင်နာလေးဆွဲလိုက်တာမနော်ကဲကြည့်ကြရအောင်ဒါဒီတစ်ခုဒါကျွန်တော်တို့ဟိုဇက်တိုက်ပြန်ပြီးဟိုပေါက်ကန်းဝင်ခဲ့မယ်ဆိုလို့ရှိရင်ကျွန်တော်2024အတွက်လည်းကျွန်တော်တို့တကယ်မွေးကွက်ကောင်းလေးရရှိမှာပါဒီအရဆိုချက်ကြည့်ကြအောင်နော်ထိတ်ဆုံးကျွန်တော်ရှေ့မှာလို့ပဲကျွန်တော်ပြန်ယူရမှာဖြစ်တဲ့အတွက်ဒီမှာကျွန်တော်တို့တုံညာတစ်လုံးရှိပါမယ်ဒီမှာတုံညာတစ်လုံးလေးရှိပါမယ်ဒီမှာကျတော့ကျွန်တော်ခွန်တစ်လုံးရှိရဆိုတော့ကျွန်တော်တုံညာခွန်ပါနော်တုံညာခွန်လေးကိုကျွန်တော်ဒီမှာရေးလိုက်ပါမယ်ဗျာနော်ကဲဒါလေးကကျွန်တော်တို့2024အတွက်မွေးကွက်လေးလာပါပြီ။ကဲဒါဆိုတုံညာခွန်ကိုကျွန်တော်ရေးပြီးသားပြီ။ပြီးရင်ကျွန်တော်ဒီမှာငါးလေးလေးကိုကျွန်တော်တို့ပက်လေရိုက်ပြီးတော့ကျွန်တော်ဒီမှာ၃ခွက်ပေါင်းပေးပါမယ်။ကျွန်တော်ငါးလေးလေးကိုကျွန်တော်ပက်လေရိုက်မှာဆိုတော့ကျွန်တော်ဒီမှာတစ်ချက်ရေးလိုက်မယ်။ငါးလေးလေးရှိပါမယ်။ပြီးလို့ရှိရင်ကျွန်တော်တို့၄၄ငါးလေးရှိပါမယ်။ဟုတ်ပြီနော်။ပြီးလို့ရှိရင်ကျွန်တော်နောက်တစ်ခွက်ကျတော့ကျွန်တော်တို့၄၅လေးလေးရှိပါတယ်။ကဲဒီ၃ခွက်လေးကိုကျွန်တော်တို့ဘာလုပ်ပြရမလဲ။ပေါင်းပေးရမယ်ပေါင်းမယ်ဆက်လို့ကျွန်တော်ဒီမှာပေါင်းမယ်ဗျာပေါင်းမယ်ဆိုကျွန်တော်ခွန်ရဲကျွန်တော်၄ရဲပေါင်းတော့ကျွန်တော်၁ရရရှိပါတယ်
4ရဲ့3ရဲ့ပေါင်းတော့4လို့ရရှိပါတယ်3ရဲ့5ရဲ့ပေါင်းတော့ကျွန်တော်တို့5လို့ရရှိပါတယ်ဒါဆိုလို့ရှိရင်ကျွန်တော်5 4 1ဆိုတဲ့ခဏလေးရရှိပြီနောက်တစ်ခွက်လည်းကျွန်တော်ထပ်ပြီးတော့ကြည့်ကြရအောင်ဗျာနောက်တစ်ခွက်မှာကျတော့ကျွန်တော်တို့ဘာလဲဆိုလို့ရှိရင်ကျွန်တော်ဒီမှာ5ရဲ့ကျွန်တော်တို့ခွန်ရဲ့ပေါင်းလို့ရှိရင်ကျွန်တော်2လို့ရရှိပါတယ်4ရဲ့3ရဲ့ပေါင်းတော့လည်း4ပါ3ရဲ့4ရဲ့ပေါင်းတော့လည်းကျွန်တော်4လို့ရရှိပါတယ်ဗျဒါဆိုလို့ကျွန်တော်4 4 2ဆိုတဲ့ခဏလေးရရှိပါတယ်နောက်တစ်ခွက်ကိုလည်းကျွန်တော်ဆက်ပြီးကြည့်ကြရအောင်ခွန်ရဲ့4ရဲ့ပေါင်းတော့ကျွန်တော်1လို့ရရှိပါတယ်5ရဲ့3ရဲ့ပေါင်းတော့ကျွန်တော်5လို့ရရှိပါတယ်4ရဲ့3ရဲ့ပေါင်းတော့4လို့ရရှိပါတယ်ဒါဆိုလို့ရှိရင်ကျွန်တော်တို့တို့ကဒီမွေးကွက်ထဲမှာကကျွန်တော်ဘယ်လိုလေးလဲဆိုလို့ရှိရင်ဒီမှာကျွန်တော်တို့ဂဏန်းက5 4 1 4 4 2 4 5 1ဆိုတော့ကျွန်တော်ဒီမှာရှေ့ဆုံးဂဏန်းတစ်လုံးနဲ့နောက်ဆုံးဂဏန်းတစ်လုံးကကျွန်တော်တို့ပတ်လည်ရလို့ရှိရင်အတူတူပဲဖြစ်တဲ့အတွက်ကျွန်တော်မွေးကွက်2ကွက်ပဲဖြစ်သွားတယ်2ကွက်ကဘယ်လိုဖြစ်သွားမလဲဆိုလို့ရှိရင်ကျွန်တော်ဒီမှာ5 4 1တစ်လုံးနဲ့ဒီတဲ့နေ့လုံးဝဖြစ်သွားပြီ။ဒါဆိုတော့ကျွန်တော်5 5 1ကဒီမှာပါပြီးသားဖြစ်တယ်ပေါ့နော်။ဒါဆိုလို့ရှိရင်ကျွန်တော်တို့ကမွေးကွက်2024ရဲ့အတွက်တနည်းစာအထူးမွေးကွက်ကဏ္ဍလေးကကျွန်တော်ဘာဖြစ်သွားမလဲဆိုလို့ရှိရင်ဒီမှာတော့ကျွန်တော်ထင်တာမြင်တာရှိအောင်စော့ပင်းလေးနဲ့လာပါပြီ။5 4 1နော်ပြီးလို့ရှိရင်ကျွန်တော်4 4 1ဟုတ်ပြီနော်။ဒါလေးကကျွန်တော်တို့2024ရဲ့အတွက်တနည်းစာအထူးမွေးကဏ္ဍကဘာဖြစ်သွားမလဲ။5 4 1ရယ်4 4 2ရယ်အဲဒီကခဏလေးကိုကျွန်တော်တို့အားနဲ့အနေနဲ့မွေးပြပါဒါကတော့ကျွန်တော်2024အတွက်တစ်နှစ်လုံးစာအထူးမွေးခဏနှစ်ကွက်ပဲဖြစ်ပါတယ်ဗျာနော်ဒီမှာရှင်းပါလေကျွန်တော်ပြန်ပြီးကြည့်ကြည့်နေဆိုလို့ရှိရင်ကျွန်တော်ဒီမှာဗီဒီယိုလေးကိုကျွန်တော်တားသေးလိုက်မယ်ဗျာနော်တားသေးပြီးတော့ကျွန်တော်တို့အတွက် sequence short လေးနဲ့အတူတူပြန်လေကြည့်ကြည့်လို့ရှိရင်ဒီအိုင်းပြန်ကြည့်လို့ရပါတယ်နော်ဒါလေးကို sequence short ရိုက်ပြီးတော့ make sure ဒီပြန်ပြီးတော့ချိန်ချိန်လို့ရပါတယ်ကဲ5 second လောက်ကျွန်တော်ညှိထားပြလိုက်မယ်နော်โอเคပါတော့ဇီရလာပြီထဲเนาะဒါဆိုကျွန်တော်တို့2024အတွက်မွေးကွက်နှစ်ကွက်ကလည်းရပါပြီ5 4 1နဲ့4 4 2ပဲဖြစ်ပါတယ်ကဲအားလုံးပဲကျွန်တော် channel ကို subscribe တရားတစ်ချက်နဲ့ခဲ့ပေးကြပါဦးเนาะပြီးလို့ရှင်ဒီ video လေးလက်မှတ်တရားတစ်ချက်နဲ့ပါမယ် comment မှာလေး okay ပေါက်ပါစေတခုခုမှတ်ခဲ့ပြီးလို့ရပါတယ်ဒါဆိုကျွန်တော်နောက်ပြီးမှာတော့ဒီပြန်လဲဆောင်ပေးပါဦးမယ်